ရုရှားကမ္ဘာပလပွဲပွဲမှာတိစိုးပြောပြင်းခွင့်ရဖို့အဆိုတော်ရော်ဘီဝီလျံဟာသူ့ရဲ့ယုံကြည်မှုကိုရောင်းချခဲ့ခြင်းဖြစ်ကြောင်းရုရှားဆိုရကဝေဖန်ပြောဆိုခဲ့တယ်လို့ရိုက်တာသတင်းဌာနမှဇွန်လ13ရက်နေ့ကအေးသားဖော်ပြခဲ့ပါတယ်။ရုရှားဆိုရကိုကာလာတာရှိကလေးကဝေဖန်ပုတ်ခတ်ပြောဆိုနေခဲ့တဲ့ပြည်ထောင်အဆိုတော်ရော်ဘီဝီလျံဟာ2018ရုရှားကမ္ဘာပလပွဲပွဲမှာတိစိုးပြောပြင်းဖို့ဆုံးဖြတ်ခဲ့တဲ့အတွက်အခုလိုရုရှားဆိုရရဲ့ဝေဖန်ပြောဆိုမှုကိုခံခဲ့ရတာပဲဖြစ်ပါတယ်။ရုရှားသမ္မတပူတင်ကိုစန့်ကျင်သူပြည်ထောင်စီးပွားရေးလုပ်ငန်းရှင်ဘီးဘရော့တာကလစ်တလ်ပိတ်ဆို့မှုတွေပြုလုပ်နေတဲ့အခါကအစိုးရရော်ဘီဝီလျံအနေနဲ့တွားရောက်တိစိုးဖျော်ဖြေဖို့ဆုံးဖြတ်ခဲ့တာဘာကြောင့်လဲလို့သူရဲ့ Twitter စာမျက်နှာထပ်မမေးခွန်းထုတ်ခဲ့ပါတယ်။ရော်ဘီဝီလျံကိုရည်ညွှန်းပြီးရေးသားတဲ့စာအတွေ့ငွေရှာဖို့နေလအမြောက်များရှိပေမဲ့အခုလိုယုံကြည်ချက်ကိုရောင်းချတာကရှက်စရာဖြစ်တယ်လို့ Browder ကရေးသားခဲ့ပါတယ်။ Crimea အနေနဲ့ယူကရိန်းရှေ့ပိုင်းတပုံအဖွဲ့ကိုထောက်ပံ့မှုတွေကြောင့်နိုင်ငံတကာရဲ့ပိတ်ဆို့မှုတွေအကြားရုရှားနိုင်ငံရဲ့ကမ္ဘာပလားပြိုင်ပွဲအရှင်အဖြစ်လက်ခံကျင်းပမှုကိုစက်ဝင်တစားလေးလာစောင့်ကြည့်နေရရှိပါတယ်။ပိတ်ဆို့မှုတွေခံနေရပေမဲ့ကမ္ဘာနိုင်ငံရေးရာတွေမှာအဓိကကျတဲ့အနေအထားမှာရှိစေဖြစ်တဲ့ရုရှားနိုင်ငံအတွက်ဖျော်ဖြေတင်ဆက်မှုအပေါ်ထင်မြင်ချက်တစုံတရာပေးဖို့ရော်ဘီဝီလျံရဲ့ပြောရေးဆိုခွင့်ရှိသူတွေကညှဉ်းဆန်းထားကြောင်းရိုက်တာသတင်းဌာနမှရေးသားဖော်ပြပါရယ်။ပြီးခဲ့တဲ့မကြာသေးမီကာလတွေကရုရှားတထေးတွေရဲ့တိတက်ပါတီတွေမှာဒီဆိုဖျော်ဖြေမှုတွေပြုလုပ်ခဲ့တဲ့ရော်ဘီဝီလျံကသူ့အနေနဲ့ရုရှားနိုင်ငံကိုတားရောက်လည်ပတ်ခြင်းကြောင့်နဲ့ကမ္ဘာဖလားပြိုင်ပွဲကိုဂုဏ်ပြုလိုတဲ့အတွက်ဖွံ့ဖွဲအခမ်းအနားမှာဒီဆိုဖျော်ဖြေမှာဖြစ်ကြောင်းပြောဆိုခဲ့တယ်လို့ရိုက်တာသတင်းဌာနကရေးသားဖော်ပြထားပါရယ်။